မင်္ဂလာပါရှင်မန္တလေးခေတိကနေနောက်ဆုံးရရှိထားတဲ့သတင်းတင်များကိုတင်ဆက်ပေးပါရောင်းမယ်ပထမအဆုံးသခိုင်းနေမြင်းမှုရှိစစ်တပ်ကိန်းများဒရုန်းဖြင့်ဘုံကျဲခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်သခိုင်းမြို့နယ်မြင်းမှုမြို့နယ်များတွင်ရှိမုံရမန္တလေးလမ်းပေါ်အထိုင်းချတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိန်းစခန်းများအားပြည်သူကောက်ဝေးတက်ပီဒီအေပူပေါင်းအဖွဲ့ကဒရုန်းများဖြင့်ဘုံကျဲတိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်မှ၆ဦးသေဆုံးခဲ့သော Black Eagle ဂျက်ဖမ်းဖို့ MMU အဖွဲ့ကယနေ့သတင်းထုတ်ပြန်ပါတယ် မြေမှုမျိုးနဲ့မုံရာမန္တလေးလမ်းမြောင်းလန်းခွဲနဲ့မက်စီဆိုင်တို့မှာအထိုင်ချတက်ဆွဲပြီးခရီးသွားပြည်သူများအားတာစီစစ်ဆေးနေတဲ့စစ်တပ်ဂိတ်စခန်းကိုပြည်ဒီရဲ့ပူပေါင်းအဖွဲ့ကမက်လာ28ရက်နေ့မှာဒရုန်းဖြင့်မြုံဒီအလုံး40ကဲကျဲချတိုက်ခိုက်ခဲ့ရစစ်ကောင်စီတပ်သား၃ဦးထိ송ပြီးနှအူးဒဏ်ရာရရှိခဲ့တဲ့အပြင်ဗန်ကား2လုံးလည်းပြည်စည်းခဲ့ကြောင်းထုတ်ပြန်ကြမှာဖော်ပြထားပါရယ်ထို့ပြင် မလာနေဆက်ရှိရမှာလဲစကိုင်းတိုင်းမျိုးနဲ့စကိုင်းမျိုးနဲ့ငုံနှင်းခြေရွာမှာတက်ဆွဲထားတဲ့စစ်တပ်ကိအာဒရုန်းဖြင့်ထပ်မှန်ပုံးခြေတိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်ဖွဲ့ဝင်၃ဦးပွဲချင်းပြီးတေဆုံးခဲ့ကြောင်း၎င်းတို့ကဆိုထားပါတယ် အစောပိုင်းတိုက်ခိုက်မှုများအောင်မြင်းမူမျိုးနယ်ပြည်သူကာကွယ်အဖွဲ့ပါကာဖာကဦးဆောင်ပြီး Black Eagle Defant 4 MMU စကိုင်းခဲအမှတ်2တရင်တက်ခွဲနဲ့ Captain Ranger မြင်းမူမြင်းမူပြည်သူလုံခြုံရေးအဖွဲ့ပါလာဖာမြင်းမူ Defant 4မြင်းကြံခဲအမှတ်6တရင်တို့ကပူးပေါင်းလှုပ်ဆောင်ခဲ့ကြအောင်သိရှိရပါဗျ။ဆက်လက်တည်ဆက်ပေးမယ့်သတင်းအကြောင်းကားတော့စစ်မှုထမ်းဥပဒေထုတ်ပြန်ပြီးနောက်လူငယ်တွေပြည်ပထွက်ခွာမှုပိုများလာတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ ပြည်သူ့စစ်မှုတရားဥပဒေစတဲ့အသက်သွင်းပြီးနောက်ပိုင်းမြန်မာနိုင်ငံကလူငယ်အများစုဟာပြည်ပနိုင်ငံတွေကိုရယာအလုတွေနဲ့ထွက်ခွာနေကြတယ်လို့အလို့သမားအရေးလှောက်ရှားသူတွေကပြောပါရယ်အိင်းကြီးချင်းနိုင်ငံတွေဖြစ်တဲ့ထိုင်းတယုံနဲ့လာအိုနိုင်ငံတွေသူရဲ့လာအိုနိုင်ငံတွေအပြင်စင်ကာပူ BNN မလေးရှားနဲ့ UAE နိုင်ငံဒူဘိုင်းမြို့တွေကိုပုံစံမျိုးစုံနဲ့ထွက်ခွာနေကြတာပါထိုင်းနိုင်ငံကိုတရားဝင်ရောတရားမဝင်လည်းနိုင်ငံကပါနိုင်စင်လူညားနေပါဝင်ရောက်နေတယ်လို့ထိုင်းအခြေဆိုင်အလို့သမားကြီးလှောက်ရှားသူတွေကပြောပါရယ် ထိုင်းနိုင်ငံကလုပ်ငန်းခွင်တွေကိုရောင်းလာတဲ့လူငယ်အများစုဟာအသက်၁၆နှစ်ကနေ30ကြားဖြစ်တယ်လို့ထိုင်းရောက်မြန်မာနိုင်ငံသားအမီလွေမက်ချိုကပြောပါရယ်ကျွန်မတို့ဆက်ရုံကအဆောင်လေးပြီးတော့တော်တော်များများကိုရောင်းလာကြတယ်အများစုကလူငယ်အမျိုးသားတွေတချို့၄စိုးတက်ကတူဒုတိယနဲ့တက်နေကြတယ်ဇက်ကွက်ကနာမည်ဆင်းကောင်းလို့ပွဲစားကိုပတ်စံပေးပြီးရောင်းလာတာလို့ပြောတယ်နေ့စဉ်နဲ့အမျှထိုင်းကိုဝင်လာကြတာဟုမက်ချိုကပြောပါရယ် တိုင်းနိုင်ငံကိုနေဇီလန်တွေကနေတရားမဝင်ဝင်ရောက်မြေဆိုရင်ပွဲစားကအဖြစ်7390ကနေ3390အထိပေးနေရတယ်လို့ဆိုပါရယ်အစိုးရချင်းသဘောတူစာချုပ် MOU နဲ့တရားဝင်အလုပ်လာလုပ်မြေဆိုရင်အနည်းဆုံးတစ်နေနှပါချမြင့်မယ်လို့လူငယ်အများစုဟာတရားမဝင်လမ်းကြောင်းကိုပဲရွေးချယ်နေကြပါဗျာ စင်ကာပူနိုင်ငံကိုလေငွေကြုံကြေးချတတ်တာတဲ့ NDS နဲ့ဝင်ရောက်လာတာပုံများတယ်လို့စင်ကာပူနိုင်ငံမှာစေစုနေတခုကြာနေထိုင်နေတဲ့ကိုမင်းထော့ကပြောပါရယ် NDS ပါမစ်ဆိုပြီးမြန်မာတွေကိုပါတုံးခွင့်ပေးလိုက်တော့အဲ့ဟာနဲ့လာကြတာများတယ်ဘာတွေများလဲဆိုတော့စတိုးဆိုင်ဈေးရောင်း delivery ကုန်စုံဆိုင်တန့်ရှင်ရင်းနေအဲကုန်းအလုပ်တွေပေါတော့အလိမ်လဲခံကြရရကြတယ်သူတို့ကြတော့လူကဒီကိုလာပြီးအလုပ်ရှာကြရမှာလို့ဘိုလ်ကနေအင်တာဗျူးပြေးရင်ပါမစ်တင်လာရင် IDA လက်တာနဲ့ပေါ့ပြောရရင်ဓာရီကလာစားတိုက်တော့မများကြဘူးဟုကွန်မင်းထော့ကပြောပါရယ်တရုတ်နိုင်ငံကိုလည်းလူငယ်အများပြဝင်လာပြီးအများစုကအလုတ်ကင်မရှိပဲလမ်းဘေးမှာဖြစ်တယ်လို့နေကြရတယ်လို့တရုတ်နိုင်ငံထိန်ချုံးမျိုးကိုရောက်နေတဲ့အမည်မဖော်လိုတဲ့မြန်မာနိုင်ငံသားတအုပ်ကပြောပါရယ် ကျွန်တော်နေရမှာတည်းအ ਨੇ ဆုံးတနေ့ကိုဆက်ရောက်လောက်ဝင်လာတဲ့သူရှိတယ်မြန်မာဘက်ကိုပြန်နေတူမှာရှိတော့အလုတ်ကရှားတယ်ဒီလိုပဲရရအလုတ်ဝင်လောက်ကြာတာတရက်ကိုရွန်း50ရတဲ့အောက်ချေတဲ့အလုတ်ပါဝင်လောက်ကြာတာတချို့လာတဲ့သူတွေဆိုလည်းအလုတ်မရှိလို့တိုက်ချိုတိုက်ကြတဲ့တားလည်းဘက်ကာပြီးတော့နေနေကြားရတယ်ဟုတ်ပြောပါတယ်ဂျီတုစစ်မှုတန်းဥပဒေအခြားလာမယ့် AB လားကစတင်ပြီးတချိန်ကိုလူ9000နုံနဲ့နားစင်ဆူဆောင်းသွားမယ်လို့စစ်ကောင်စီကကြေညာထားပါတယ် အမျိုးသားဆိုရင်အသက်၃၈နှစ်ကနေ35နှစ်အထိအမျိုးသမီးဆိုရင်အသက်38နှစ်ကနေ28နှစ်အထိအကျုံးဝင်နေပြီးပညာရှင်အမျိုးသားဆိုရင်အသက်45နှစ်အထိပညာရှင်အမျိုးသမီးဆိုရင်အသက်35နှစ်အထိစစ်မှုထမ်းရမယ်လို့ဖော်ပြထားပါတယ်။အစီအလဲပိုင်းဒေတာအရနိုင်ငံတွေကိုလည်းလူငယ်အမျိုးသားနဲ့အမျိုးသမီးတွေအလုံးရင်းဝင်ရောက်လာလားလို့ဒူဘိုင်းမြို့ရောက်မြန်မာနိုင်ငံသားတွေကပြောပါတယ်။ယယအလုပ်တွေနေဝင်ရောက်လာတာနောက် အဆင်မပြေသူတွေပိုများနေတယ်လို့ရက်စောပါပြည်တော်စု UAE နိုင်ငံဒူဘိုင်းမြို့မှာအလုံးလောက်ကင်နေတဲ့ကိုမင်းခန့်ကပြောပါရတယ်။တချို့တချို့သောလူငယ်တွေကအဆင်ပြေကြတယ်တချို့လူငယ်တွေကအဆင်မပြေကြဘူးမြန်မာနိုင်ငံမှာ၄သိန်းဆိုရင်တိုက်ခန်းကောင်းကောင်းနေလို့ရတယ်ဒီမှဆိုရင်၈သိန်းကျော်ကျော်လောက်မှကိုယ့်ရဲ့တကူရီဇာအခမ်းချင်းချင်းလေးချလာတချို့အလုံးမရတဲ့သူတွေဆို၃ लाख ၆ लाख 8 लाख ဗီဇာတက်တန်းတိုးရင်လည်းရုံးကန်ရင်နေရတာဟုကိုမင်းခန့်ကပြောပါရတယ်။ စစ်မှုထမ်းဥပဒေကြောင့်လူငယ်တွေအများအပြားပြည်ပနိုင်ငံတွေကိုထွက်ခွာနေတဲ့အပေါ်တုံ့ပြန်မှုရဖို့စစ်ကောင်စီပြောခွင့်ရသူဗိုလ်ချုပ်ဇော်မင်းထုံးကိုတင်ဒင်ဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့ပေမဲ့လက်ခံဖြေဆိုတာမရှိပါဘူး။စစ်ကောင်စီလက်အောက်ခံပြန်ကြားရေးဝန်ကြီးဌာနရဲ့တက်လီတက်လီဂရမ် channel ကတော့စစ်မှုထမ်းဥပဒေကြောင့်နေစတဲ့ပြည်ပနိုင်ငံတွေကိုလူငယ်တွေထွက်ခွာနေတယ်ဆိုတာသတင်းအမှားဖြစ်တယ်လို့မလ20ရည်နေ့ကကြေညာထားပါတယ်။ တိုင်းအခြေဆိုင်ရွှေပြောင်းအလုံသမအခွင့်ရေးကွန်ရက်တာဝန်ရှိသူဦးအောင်ကျော်ကတော့စစ်မှုထမ်းဥပဒေကြောင့်ပြိပတ်ထွက်ခွာသူများလာလို့နိုင်ငံတွင်းမှာလူဆန္ဒအရင်းမြစ်တွေမရှိတော့ဘူးလို့တုံ့တပ်ပါဗါးစစ်မှုထမ်းရမယ်ဆိုတဲ့ကိစ္စကြောင့်ရှောင်းတိန်သွားရတဲ့တိုင်းပြည်ရဲ့လူဆန္ဒအရင်းမြစ်တယံစားတာတွေကိုဖျောက်ဖျက်မောင်းထုတ်လိုက်တယ်လို့ခန့်စားရတယ်။စစ်မှုထမ်းဥပဒေနဲ့ကင်းလွတ်နေတဲ့အသက်အပိုင်းအခြားတွေပဲကျန်တော့မယ်။ တိုင <music> ်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုတွေအတွက်ကမ္ဘာကြီးမှာမြန်မာနိုင်ငံကနောက်!=မှာကျန်ခဲ့မိမယ်လို့သုံးသတ်ချင်マーတဲ့ဟုဆိုပါတယ်လက်ရှိမြန်မာနိုင်ငံရဲ့အခြေအနေဟာတိုင်းပြည်ဝရုန်းတုံကားဖြစ်နေတာကိုပေါ်ပြနေတာလို့လည်းဆိုပါတယ်စစ်မှုတမ်းဥပဒေကြောင့်ပြည်ပနိုင်ငံတွေကိုထွက်ခွာနေကြတဲ့လူငယ်တွေရဲ့အခြေအတွက်ကိုတော့တည်ငြိမ်ထာနာအနေနဲ့တိကျအတိပြုံနိုင်ခြင်းမရှိသေးပါဘူး စစ်ကောင်စီဘက်ကတော့စစ်မှုထမ်းဖို့ြွေးချေခံရသူတွေဟာသူတို့နေထိုင်တဲ့တပ်ဆိုင်ရနေမျိုးတွေကိုပဲပြန်ကာကွယ်ရမယ်လို့ပြောဆိုနေပေမဲ့ပြည်သူတွေကတော့မယုံကြည်ကြပါဘူး။ဒါကြောင့်ရတဲ့ဤတွေနဲ့နိုင်ငံရဲ့ပြင်ပကိုတရားဝင်ရောတရားမဝင်ပါထက်ခွာနေကြတာလို့အလုသမာအေးလေးလလာဆောင်ကြည့်သူတွေကပြောကြကြအောင်သိရှိရပါတယ်။ဆက်လက်တင်ဆက်ပေးမယ့်သတင်းကြောင်းကတော့လွယ်ကျဲမှာပိတ်နေတဲ့ဌာနဆိုင်ရာဝန်တန်းတွေတရုတ်ဘက်ကနေထွက်ပြေးဖို့စူးစမ်းနေတဲ့သတင်းကိုတင်ဆက်ပေးပါမယ်။ တရုတ်နိုင်ငံဆက်လွှဲခြေမျိုးမှာပိတ်မိနေတဲ့စစ်ကောင်းစီတဲ့ရဲဌာနဆိုင်ရာဝန်ထမ်းနဲ့မိသားစုဝင်တွေဟာတရုတ်နိုင်ငံဘက်ကနေထွက်ပြေးဖို့စူးစမ်းပေမဲ့မတ်လ29ရက်နေ့ညနေ4နာရီကျော်အထိတရုတ်ကနေဆက်ဝင်ပေါက်ဖွင့်မပေးဘူးလို့ဒေတာဂန်တွေကပြောပါရယ်။မတ်လ29ရက်နေ့မ낵ကလေးကလွှဲခြေနေဆက်ဝင်ပေါက်နားမှာစောင့်နေကြပေမဲ့အခုထိတရုတ်ဘက်ကဖွင့်မပေးဘူးလို့ဒေတာဂန်တအုပ်ကပြောပါရယ်။အခုလို့စာကာစာအခုนี่တော့စာကာစာတွေကဒီတိုင်းရှိနေတယ်။ KIA ကတော့မျိုးပပတ်လေအကုန်လုံးရောက်နေပြီ။ မနေ့ကတိုက်ဖို့လို့တာစကားစတွေကတို့ဟာတို့လှှတ်သွားမေဆိုပြီးတောင်းမယ်နေဒီမနဲ့အစောကြီးတို့ဟာတို့လက်နက်တွေဖောက်ပြီးတရုတ်ဘက်နဲ့ညှိပြီးတရုတ်ဘက်ထွက်သွားဖို့ပြင်ဆင်နေတာတရုတ်ကမထွက်ခိုင်းတော့ဒီတိုင်းပဲနေနေကြရတယ်ဟုပြောပါတယ် လွယ်ကျဲမှာရှိတဲ့စေကောင်းစီတက်တဲ့ရဲတွေအပြင်ပညာရေးကျမ်းမာရေးလူဝင်းမှုကြည်ကျရေးဆေးဘက်ရေရာလုံခြုံရေးတပ်ဖွဲ့ဆက်တွေရေးပြန်ကြားရေးအကောက်ခွန်စိုက်ပျိုးရေးဌာနကဌာနဆိုင်ရာဝန်ထမ်းနေမိသားစုဝင်စုစုပေါင်း300ခန့်ရှိတယ်လို့ဆိုပါရည်ဒီအရေးအတွက်ကိုတော့ဒသင်းဌာနအနေနဲ့တိကျအတိပြုနိုင်ခြင်းမရှိသေးပါဘူးလက်ရှိအချိန်ထိညှိနှိုင်းနေဆဲဖြစ်ပြီးမလ30ရက်နေလောက်မှတိတိကျကျသိရနိုင်တယ်လို့ဒေတာကန်တွေကပြောပါရည် ကြင်လုံးမြောင်ရည်တက်မတော့ GIA တရင်နဲ့ပြန်ကြားရေးတာဝန်ကဘဝမှုကြီးနော်ဘူးကတော့စိတ်ကောင်းစီတက်တဲ့တရုတ်ပဲနှိမ့်နိုင်နေတယ်ဆိုတဲ့အခြေအနေကိုမသိရသေးဘူးလို့ပြောပါဗျ။တရုတ်အစိုးရနဲ့နှိမ့်တဲ့အပိုင်းတွေကကျွန်တော်တို့ကဘာမှမကြားဘူးနှိမ့်နိုင်တာမရှိဘူးလို့ပြောတာမဟုတ်ဘူးကျွန်တော်တို့မကြားတာပါ။လွေချေကတော့အ धिक တရုတ်အစိုးရနဲ့မြမပြင်းတဲ့အစိုးရအဲ့ဒီနှကူကြားမှာနှိမ့်နိုင်ထားတဲ့တရံဝင်ဒီနိုင်ငံတော်ဂိတ်ဖြစ်ပါတယ်။ တခုရှိတာကတော့ရောယုံတို့စိန်လုံးတောင်တန်းတို့ဘက်ကစခန်းတွေကိုအကုန်လုံးကျွန်တော်တို့တင်ပိုက်ထားပြီးဆိုတော့လွှဲချေကတော့သူဟာသူသူတို့ရဲ့လမ်းကြောင်းတွေပြတ်တောက်ပြီးသားဖြစ်နေတာဟုပြောပါရည်။လွှဲချေမှာတော့မလ29ရက်နေ့မှာတိုက်ပွဲဖြစ်တာမရှိသေးဘူးလို့လေဘုံမူကြီးနော်ဘူးကဆိုပါရည်။ လွဲကျေဗမော်လန်ပိုင်းကစစ်ကောင်စီတပ်စခန်းတွေကိုမက်လာ29ရက်ကစပြီး KIA ကတိုက်ခိုက်နေသလိုရောယုံတပ်စခန်းအပါအဝင်ဆန်တိုင်ဘန်းရောင်လော်မွန်ဖလန်စတဲ့စခန်းတွေကိုပါသိမ်းပိုက်ထားပြီးလွဲကျေမြို့ပတ်ပတ်လည်ကိုလည်းထိန်းချုပ်ထားတယ်လို့ဒေသခံတွေကပြောကြားကြကြောင်းသိရှိရပါတယ်။